မင်္ဂလာပါခင်ဗျမင်းအွန်လိုင်းခေါင်းဆောင်တဲ့အကြမ်းဖက်စစ်အုပ်စုကနိုင်ငံအာဏာကိုမတရားလုယူပြီးတဲ့နောက်မှာနိုင်ငံထဲမှာရှိတဲ့အမှန်တရားကိုမျက်နှိုးတဲ့လူငယ်လူရွယ်တွေအပါအဝင်ပြည်သူတွေဟာစစ်အာဏာရှင်စနစ်ကိုနှီးမျိုးစုံနဲ့တွန်းလှန်တိုက်ခိုက်ချိန်ပုံးနေကြပါတယ်အဲ့လိုတွန်းလှန်တိုက်ခိုက်နေတဲ့နေရာမှာဆရာဝန်တွေကျောင်းသူကျောင်းသားတွေဆရာဆရာမတွေကအစအလွာပေါင်းစုံကအမှန်တရားမျက်နှိုးတဲ့သူတွေဟာတိုင်းသာလက်နက်ကိုင်တွေတော်လှန်ရေးအင်အားစုတွေနဲ့ပူးပေါင်းပြီးတော့ကန္နာအသီးသီးကနေတွန်းလှန်တိုက်ခိုက်နေကြတာပါအဲ့ဒီကမှကင်းဒီမျိုးသားများကာကွယ်တပ် KNDF မှစေမှုဖြစ်တာဝန်ထမ်းဆောင်ခဲ့တဲ့ကိုချိန်တတိဆန်ရဲ့ဒေါ်လာရေးခံယူချက်တွေဖြတ်သန်းမှုတွေအတွေ့အကြုံတွေနဲ့ဒေါ်လာရေးမှာပါဝင်ဖြစ်ပုံတွေကိုကျွန်တော်တို့ဆက်သွယ်မေးမြန်းကြည့်ပါမယ်ခင်ဗျကိုချိန်တတိဆန်မင်္ဂလာပါခင်ဗျဟုတ်မင်္ဂလာပါကိုဟုတ်ကဲ့ပါအခုဒါကျွန်တော်တို့မေးသွားမှာကတော့ဒီဒေါ်လာရင်းနဲ့ပတ်သက်တဲ့အကြောင်းတွေနဲ့ဒီကိုတတိကိုတိုင်းမော်လေဒေါ်လာရင်းမှာပါဝင်ဖြစ်ပုံတွေကိုကျွန်တော်တို့မေးသွားမှာဆိုတော့ဒေါ်လာရင်းအကြောင်းတွေမပြောခင်မှာအရင်ဆုံးကိုတတိအနေနဲ့ဒီစစ်အာဏာမသိခင်ကနော်ဟိုဘလို့လူမှုဘဝမှာရှင်သန်ဖြတ်သန်းခဲ့လဲဆိုတာနဲ့ကျွန်တော်တို့အရင်စလိုက်မယ်ဗျာဆိုတော့တချို့ကဒီចောင်းတက်နေတဲ့ចောင်းသူចောင်းသားကနေတဆင့်ဒီဒေါ်လာရင်းမှာပါဝင်တိုက်ပွဲဝင်နေတယ်လို့နော်ဟိုကဏ္ဍအသီးသီးအမျိုးမျိုးရှိကြတာပေါ့လေဆိုတော့ကိုတတိရဲ့အာဏာမသိခင်ကဖြတ်သန်းမှုကိုအရင်ဆုံးကျွန်တော်တို့ပြောပြပေးပါဦးခင်ဗျာကျွန်တော်ကဒီအာနာမသိခင်ကတော့ကျွန်တော်ဇဝဲအတင်းနဲ့ကစားသမားအနေနဲ့ကျွန်တော်လက်တီးခဲ့ပါတယ်။အဲ့ဒီလက်ရေးရှင်ကစားသမားအနေနဲ့ကျွန်တော်နေခဲ့ပါတယ်။တိုင်းနိုင်ငံနဲ့လက်ရေးရှင်အနေနဲ့တက္ကသိုလ်လက်ရေးရှင်အနေနဲ့ကျွန်တော်ချက်တီးခဲ့ပါတယ်ခင်ဗျာ။ CYE တရားနဲ့အာနာသိခင်နောက်ပိုင်းမှာလည်းကျွန်တော်ရဲ့မြို့မှာအဖွဲ့လူငယ်အဖွဲ့ခေါင်းဆောင်အနေနဲ့စနိုက်ပါလို့ချောင်းမှုလုပ်ခဲ့ပါတယ်ခင်ဗျာ။ဆိုတော့အဲ့ဒီကမှတဆင့်ပေါ့လေဒီတော်လန်ရေးမှာဘလို့မျိုးပါဝင်ဖြစ်ခဲ့တာလဲ။ဘာကြောင့်ပါဝင်ဖြစ်ခဲ့တာလဲခင်ဗျာ။ပုံမှန်လင်းပြောမယ်ဆိုတော့ကျွန်တော်တို့မသိဘူးဗျာ။ဘာလို့လဲဆိုတော့အာနာသိင်းရဲ့ကျွန်တော်လက်မခံဘူးကျွန်တော်အမေစုတို့ကိုမတရားဖမ်းသွားတယ်အဲအကြောင်းကျွန်တော်ဆန္ဒပြရဲနောက်ပိုင်းသူတို့လက်နက်တွေတုံးလာတယ်ကျွန်တော်လူငယ်ကဒီအတိုင်းမလီဖြစ်ရင်ကြွားထင်းချဆိုပြီးကျွန်တော်ကလုခဲ့ရဆိုတော့အဲ့ဒါနဲ့သူတို့ပြန်ပြီးတုံးငယ်ရင်နောက်ပိုင်းကျွန်တော်လက်ပြန်ပါတယ်အစီအစီရောက်သွားတယ်ပြောအဲ့ကနေပြီးတော့သူကတော့အစပြီးတန်းတုံးတာပေါ့နော်အဲ့နောက်ပိုင်းအစပြီးကျွန်တော်ကသူတို့ပြန်ချိုင်းနဲ့လက်နက်ကင်ဒန်းနေကိုကြောက်သွားတာပြောဆိုတော့အဲ့ဒီအမှတစင်ပေါ့လေဟိုကိုတတိကဘယ်အဖွဲ့အစည်းမှာတာဝန်ထမ်းဆောင်ခဲ့ရလဲခင်ဗျကျွန်တော်စားရောက်ချင်းကျွန်တော်ရောက်ချင်းကဘုရားပြည်နယ်ပေါ့နော်ဒီမော့ဆိုဆိုအဲ့မှာကျွန်တော်က Free Burma Ranger ကိုအရင်ရောက်တယ် Free Burma Ranger နေပြီးတော့KNDF ကပေးတဲ့စစ်တပ်နဲ့တက်တယ် train နဲ့အဲ့ဒါပြီးတော့စစ်တပ်ဆရာအဖွဲ့နဲ့ကျွန်တော်နေတယ်ပြီးတော့စစ်တပ်ဆရာအဖွဲ့ကလည်းသူကအဖွဲ့တစ်ခုဖွဲ့ချင်တာဆိုတော့ကျွန်တော်မြန်မာ Changing Force ကိုအဖွဲ့ဖွဲ့လိုက်တယ်ဖွဲ့ပြီးတော့အဲ့ဖွဲ့မှာသူကကျွန်တော်ကိုခေါင်းဆောင်တင်တယ်ခေါင်းဆောင်တင်ပြီးတော့အဲ့ဖွဲ့အနေနဲ့ကျွန်တော်စစ်တန်းနေပြီးစစ်တန်းနေပြီးအဲ့စစ်တန်းနေကျွန်တော်ကလည်းတင်တန်းနေမိုင်းတင်တန်းနေရောဘယ်လိုစစ်တန်းနေရောစစ်တန်းနေရောကျွန်တော်အကုန်ပြီးသွားပြီဆိုတော့အဲ့အကြောင်းမလို့ဒီဆရာဖွဲ့မှာကျွန်တော်ခေါင်းဆောင်တင်ရင်ခံရတယ်ပေါ့နော်အကနေစပြီးတော့ကျွန်တော်စစ်တန်းမှုအနေနဲ့လှုပ်ရှားခဲ့ရပြီးတော့ရှိရတာတရားကြည့်နေတယ်မှာဟုတ်ဟုတ်ကဲ့ပါဟုတ်ကဲ့ပါဆိုတော့ဒီကိုတတိအနေနဲ့ပေါ့လေဒီ KNDF မှာတင်နန်းမှုအဖြစ်ပေါ့လေဟာလာစေမှုတင်နန်းမှုလည်းလုပ်ခဲ့တာဆိုတော့အဲ့ဒီမှာလုပ်ခဲ့တော့အတွေ့အကြုံလေးတွေကိုလည်းကျွန်တော်တို့နည်းနည်းလောက်ပြောပြလို့ရသလောက်လေးပေါ့လေဝေမျှပေးပါဦးခင်ဗျဟုတ်ကဲ့ဗျပုံမှန်လင်းပြောမယ်ဆိုရင်တော့ကျွန်တော်ကတကယ်ပြီးွားတဲ့ပြီးွားပြီးတော့တော်တဲ့ဆရာတယောက်တင်နန်းမှုတယောက်တော့မဟုတ်ခဲ့ဘူးဗျဒါပေမဲ့လည်းကျွန်တော်ဒီ PDF တင်မှာဆိုအများစုကလူငယ်ကြီးပဲဗျလူတရာမှာ65လောက်ကလူငယ်ကြီးပဲဗျအဲ့အဲ့အကြောင်းပြီးတော့စစ်တန်းမှာဆိုရင်လည်းတကယ်တော်တဲ့လူငယ်လေးတွေအမားတွေအပူတွေအဲတင်ညာရီရှင်းဆိုတဲ့ကျွန်တော်တို့ထက်အများကြီးနည်းနဲ့တူနေတာဆုံးခဲ့ရတယ်ပြောသူတို့ရဲ့ဆရာဖြစ်နေခဲ့ရလို့တော့တကယ်ဂုဏ်ယူမိပါတယ်သူကတကယ်သူတော်ကောင်းနေတယ်ဆိုတော့အဲ့အလေးပါပဲဟိုသူတို့နဲ့ပတ်သက်ပြီးတော့အပြစ်ပြောစရာထွေထူးပါညာတော့မရှိဘူးအကုန်လုံးကတသွေးတဲ့တသားရဲ့ဆိုတော့လေကျွန်တော်ကတရားကိုပြောင်းလဲအမြင်နားလည်ကြရတယ်ပြောဟိုတင်လာလေဖြစ်ခဲ့အောင်ရှိတော့ဗျာစစ်တမ်းမှာတော့ဆိုတော့ဟိုကိုတတိအနေနဲ့ပေါ့လေအဲ့ဒီကအတွေ့အကြုံနေနဲ့ဆိုလို့ရှိရင်ရောဘယ်လိုမျိုးအတွေ့အကြုံနေဟိုရခဲ့တယ်လဲဟိုတူကြကြအတွေ့အကြုံနေဘယ်လိုရခဲ့တယ်လဲနောက်အခက်ခဲတွေအနေနဲ့ဆိုလို့ရှိရင်ရောအဲ့ဒီဘက်မှာတကယ်ဟိုတင်တန်းမှာပဲဖြစ်ဖြစ်စစ်မြေပြင်မှာပဲဖြစ်ဖြစ်ပေါ့လေဘာတွေကြုံခဲ့ရတယ်လဲအဲ့ဒီအတွေ့အကြုံလေးတွေကျွန်တော်တို့နည်းနည်းဝေမျှပေးပါဦးခင်ဗျာပြောပြလို့ရသလောက်ပဲပေါ့ကြုံခဲ့ရတာအများကြီးကထူးခြားပြောမယ်ဆိုရင်တော့မန္တလေးဗျကျွန်တော်ကကျွန်တော်ရဲ့ဆန္ဒကကြတော့ညိုသိမ့်တိုက်ပွဲလုပ်ချင်တာကျွန်တော်ဆန္ဒပြအဲ့လိုမျိုးအဲကျွန်တော်ရဲ့အိမ်မက်ကလည်းအဲ့လိုမျိုးဆိုတော့ကျွန်တော်အဖွဲဖွဲ့တယ်ဖွဲ့ပြီးတော့လူအင်အား200လောက်ရှိတဲ့အခါကျတော့ညီပြတ်မှာကျွန်တော်ရန်ကုန်မလေးမှာလှုပ်ရှားဖို့ကျွန်တော်အိမ်မက်ဆိုကျွန်တော်အိမ်မက်ကအကောင့်တွေပေါ်တယ်
အဲ့နဲ့ကျွန်တော်စပြီးတော့မန္တလေးသွားတယ်အဲ့ကျွန်တော်ရောက်တဲ့အချိန်မှာမန္တလေးကကျတော့အဲ MSDS ဆိုတဲ့အဖွဲ့အဲ့ဒီအဖွဲ့ခေါင်းဆောင်တွေအဖမ်းခံရတယ်အဲ့လိုမျိုးအဲ့ကျွန်တော်တကယ်ကြီးညာလေ MSDS မှာရှိတယ်ကျွန်တော် MSDS နဲ့ရှိပြီးတော့သွားမယ်ပေါ့နော်အဲ့လိုမျိုးလေးလှုပ်ထားပေးမယ်အာမန္တလေးရောက်တဲ့ခါကျတော့ကျွန်တော်အဖွဲ့ပဲဖြစ်နေတယ်အဲ့ကျွန်တော်အဖွဲ့ကအဲ့မှာတိုင်ကွန်ဒိုဆရာကြီးနဲ့အာနည်းနည်းလေးကျင့်ခိုင်းတယ်ပေါ့နော်တိုင်ကွန်ဒိုလို့အကူကညာမောင်းတော့အဲ့လေးရေပြီးတော့မန္တလေးမှာကျွန်တော်အရှိရှာတယ်ကျွန်တော်အတန်းအနေဖြာဘယ်လိုလဲဆိုတော့မနေ့ကဘယ်လိုလဲဆိုတော့ဖေဖော်ဝါရီပတ်ဝန်းကျင်တော့မှာပြတာဖေဖော်ဝါရီလအစပိုင်းတော့မှာအဲ့ဒီညောင်ကျင်ပိတ်စစ်ကင်ရှိရက်ပိုင်းကကျွန်တော်တို့ကမရှင်တွေလောက်ထားတယ်အဲ့မှာညောင်ကျင်ကိုပိတ်စစ်ညောင်ကျင်ကိုသူကလော်ဒေါင်းရှာစစ်တာညောင်ကျင်ကိုလော်ဒေါင်းရှာစစ်တော့ဘယ်လိုပြောမလဲသူကအဲ့ညောင်ကျင်တခွန်းလုံးကိုသူကဟိုရှန့်စီဝင်နဲ့ကားလိုက်တာကားပြီးတော့ဘယ်သူမှညင်ထွက်လို့မရအောင်အဲ့မှာလေစစ်တပ်ကရေအောင်အင်အားအပြည့်လက်နက်အင်အားလည်းပြည့်လူငယ်လည်းပြည့်တတိယကလုံးပတ်တာကျွန်တော်အဲ့မြောက်ကျင်မှာနေရောလေအဲ့အဲ့ထဲမှာကိုကျွန်တော်သတင်းပေးရကျွန်တော်မှရှိတာပြီးသားအဲ့လိုမျိုးကျွန်တော်တေချာလေးစီစနစ်ကြာလေးလုပ်တယ်ပေါ့နော်တေချာလေးစနစ်ကြာလုပ်ပြီးတော့အဲ့လိုမျိုးအဲ့လိုမျိုးစစ်တဲ့အချိန်မှာသူကအကုန်လုံးစစ်တာပေါ့ကျွန်တော်ကကျတော့အဲ့အချိန်ကသူတို့စစစ်တဲ့အချိန်ကလော်ဒေါင်းရှာပိတ်စစ်တာငါမနက်ခင်း9နာရီကျွန်တော်စီသတင်းရတာကျော်မနက်ခင်း9နာရီခွဲမှာသတင်းရတာအဲ့လိုမျိုးပေါ့နော်ကျွန်တော်ကတော့ဒီမြောက်ကျင်အလဲမှာအလဲတော့ကြာတာဆိုတော့ကျွန်တော်စီကတော့နည်းနည်းနောက်ကျမှရောက်လာတာပေါ့သူတို့ဒီစစ်တပ်ကအဲ့ဒီအိမ်ထဲမှာကျွန်တော်မှာကထုတ်ထားတဲ့ data တွေရောဒီကျွန်တော်ဗီဒီယိုမှတ်တမ်းရထားတဲ့ data တွေရောပေါ့နော် data တွေရောတနက်ခဲရန်တွေရောသူကျွန်တော်ရဲ့တနက်အတူရဲ့ကြည်ရဲပေါ့နော်အဲ့ဒါတွေရောကျွန်တော်မှာအဲ့ဒီအိမ်နေပြောသူအိမ်ကိုစစ်ပြီးဆိုတော့ဘလို့မှဟိုလွတ်နိုင်ရအကြောင်းရှိဘူးကွယ်အဲ့လိုမျိုးဆိုတော့ငားနိုင်ခွဲကြကျွန်တော်တင်ရတယ်ငားနိုင်ခွဲတင်ရတော့ကျွန်တော်စီကိုကြတော့7နိုင်ခွဲလောက်မှရောက်လာတာသူကကျွန်တော်အိမ်ကိုချင်းနိုင်ကလောင်မှာရောက်လာတယ်။ရောက်မလာခင်မှာကျွန်တော်ဘလို့ပြစ်နေလဲဆိုတော့ဖုန်းဆက်တယ်ညီတို့အိမ်စစ်ပြီးတော့လာဘလို့စစ်လဲဆိုတော့အဲ့ဒီကသူတို့အမအရာစာပြကသူတို့ရဲ့စစ်သားတွေကသူတို့ရဲ့အတွင်းခံညာအစပေါ့နော်အကုန်လုံးတန်လို့ပြီးတော့ရှာတာတဲ့။အဲကြတော့ဆရာအဆင်ပြေဘူးအញ្ញံချောင်းမဖြစ်မယ်တဲ့အိမ်ကနေပြီးတော့သူတို့ကတော့ကျွန်တော်ဆရာကပိန်လို့ခေါ်တာပေါ့နော်အဖွဲ့ရတူကြတော့အဲ့လိုမျိုးခေါ်တာဆိုတော့အဲ့ကအဲ့နဲ့သူတို့ချင်းနိုင်ကလောင်မရောက်ခင်မှာကျွန်တော်အိမ်ပတ်ပတ်လေကိုတခါရေကွန်လိုက်ပိတ်ဆိုင်ကယ်ပိုင်ဆိုလဲကျွန်တော်အိမ်ထဲတွင်းတယ်အိမ်ကတော့နှစ်ထပ်အိမ်လေတစ်ထပ်အိမ်လုံးချင်းလေးဆိုတော့အဲ့ဆိုင်ကယ်ပိုင်လဲအိမ်ထဲတွင်းတယ်အကုန်လုံးတကားရေဆိုလဲရှန်စီယိုဆာကျွန်တော်အပြင်ကနေပိတ်တာအပြင်ကနေတော့ခတ်တဲ့ပုံစံမျိုးအကုန်တကားရေဆိုလဲအကုန်အပြင်ပိတ်အကုန်လုံးမီးအမောင်ချပြီးတော့ကျွန်တော်အဲ့လိုမျိုးနေလိုက်တယ်ပြောနေပြီးအဲ့မှာကွန်မန်ဒါတော့ကျွန်တော်လုထားတဲ့လက်လုပ်ခုံးလေးကိုကျွန်တော်ပြင်ဆင်ထားတယ်ပြီးတော့ကျွန်တော်ရဲ့တနက်အတူဂလော့လေးကိုကြည်ပြီးပေါ့နော်နှစ်ကန့်နဲ့ကျွန်တော်စောင့်နေရပြောကဲတော့သူတို့လာပြီဆိုရင်အိမ်ထဲဝင်လာတယ်ပြတ်ကြည့်ရဲကျွန်တော်မှာ ready ဘယ်လိုပြောမလဲ ready ခွဲလို့ရတဲ့ဘုံက၈လုံးလောက်ရှိတယ်အဲ့၈လုံးလည်းကျွန်တော် ready ပြင်ထားပြီးသားအဲ့သူတို့လာရင်တော့ခွဲနိုင်မယ်ပေါ့နော်အဲ့လိုမျိုးလုပ်ထားတယ်ဒါပေမဲ့အဲ့ဒီအိမ်ရှိရတော့သူတို့ကအိမ်ချင်းနိုင်ရောက်လာတယ်ပေါ့နော်ချင်းနိုင်ကျွန်တော်ကိုသူတို့ကျွန်တော်အိမ်ရှိရောက်လာတော့ကျွန်တော်အိမ်ပေါ်နေကြည့်နေတယ်ဒါကျွန်တော်လည်းတန်းတော့ရှိနေတာပေါ့နော်အဲ့သူကအင်အားပြည့်ပဲကြာအဲ့တော့ကျွန်တော်ကတော့ခင်တာကအေးရသားတော့လဲသွားမယ်ပေါ့နော်ရသားတော့လဲသွားမယ်တရားရေနှစ်ယောက်ရလဲသွားမယ်ကျန်တဲ့သူကြီးကျန်တဲ့သူကြီးအကုန်လုံးကလည်းကျွန်တော်အိမ်မှာကျွန်တော်သွားပြီပေါ့နော်ကျွန်တော်အဖမ်းခံပြီကျွန်တော်ပြီးပြီလို့ထင်ထားတာအဲ့တော့အဲ့ဒီရောက်တဲ့အချိန်မှာသူကအိမ်ပပက်လေကိုဝိုင်းနေသူကသူကတိုင်နေစီလို့ဆိုအိမ်ပပက်လေကသူကဝိုင်းလာတာပုံမှန်ပါပဲအဲ့ကျွန်တော်အိမ်ကိုလည်းသူတို့ကျွန်တော်နေရဲ့အိမ်ကိုလည်းသူတို့ဝိုင်းနေဝိုင်းကိုကြည့်ရအိမ်ရှင်တို့အိမ်ရှင်တို့ဆိုပြီးခေါ်တယ်အဲ့နဲ့ကျွန်တော်လည်းဘာမှမထူးပေါ့နော်သူတို့တကားပဲပြန်ဖက်ပြီးဝင်လာမလားပေါ့အဲ့လိုမျိုးပဲကျွန်တော်စောင့်ကြည့်နေရပြသူကအိမ်ကိုပက်ကြည့်ရပက်စစ်တယ်အကုန်လုံးပေါ့နော်အဲ့ကျွန်တော်လည်းအကုန်လုံးမီးပိတ်ပြီးတော့အကုန်လုံးအလုံးပိတ်ထားတာဆိုတော့သူကဘာမှတော့အမြင်မတော်ဘူးအဲ့အိမ်ထဲကဆိုင်ကယ်ပါလေအမြင်မတော်ဘူးပြအဲ့အနေပြီးတော့သူကအဲ့ဒီအချိန်ကတော့ကျွန်တော်ရဲ့ကျွန်တော်ဘဝရဲ့ခက်ခဲဆုံးအချိန်ပဲပြဘာလို့လဲဆိုတော့ကျွန်တော်သူတို့ဝင်လာရင်ကျွန်တော်တည်ပြီကကျွန်တော်တည်မှကျွန်တော်လည်းပြန်လုပ်မယ်ပေါ့နော်အဲ့ကျွန်တော်နောက်ဆုံးနေ့လို့ပြောလို့ရအဲ့ဒီဟာကဘယ်ပြောမလဲကျွန်တော်ရဲ့စိတ်ထဲအရတော့ပြောလို့ရကျွန်တော်အဲ့ဒီအချိန်မှာအရင်ကြောက်ကောတော့ကြောက်တယ်ဆိုတော့ဘယ်လိုအချိန်မှာကြောက်သွားလဲဆိုတော့ပြန်နေတော်မယ့်အချိန်ကလင်းငါးစက္ကန့်လောက်ရှိတယ်ဒါပေမဲ့အဲ့လင်းငါးစက္ကန့်အကြာကြီးပဲကျွန်တော်တို့ပြန်မတော့ကွာပြန်မတော့ကွာကျွန်တော်တို့ပြောတယ်သူတို့မပြန်လာဘူးဆိုရင်ရဖီကျွန်တော်ရနောက်ဆုံးနေပဲဗျာအန်နီယာဟုတ်ကဲ့ပါဟုတ်ကဲ့ပါဆိုတော့ဟိုဒါကတော့ဒီမြို့ပေါ်ကအခြေအနေပေါ့လေဟိုကိုတရိယာဒီ KNDF မှာလည်းဒီတာဝန်ထမ်းဆောင်ခဲ့တယ်ဆိုတော့ဒီအဲ့ဒီဘက်ကအခြေအနေကရောဟိုဘလို့အခြေအနေများရှိနေတယ်လဲ KNDF ဘက်မှာရော KNDF ဘက်မှာကျတော့ကျွန်တော်ကျုံတဲ့အသိတော်များ KNDF တွေကတော့တိုင်းသားအခြေအနေတော့ရိုးသားတယ်ဖွင့်လင်းတယ်ပြီးတော့ KNDF မှာကျတော့ကျွန်တော် KNDF
တက်ဖွဲ့အနေနဲ့ဟို PNDF ရဲ့တက်သားတယောက်အနေနဲ့ကျွန်တော်ဝင်ထားတာမဟုတ်ပြကျွန်တော်တို့ကအပြင်ရပြမှာကျွန်တော်စစ်တမ်းပြီးရင်ကျွန်တော်မြို့ပေါ်ပြန်မယ်အဲ့လိုမျိုးပေါ့နော်စေတနာတိုင်းမှာအဲ့ကရှိရဲ့စစ်တမ်းဆိုင်နဲ့ပေါင်းပြီးတော့ကျွန်တော်စစ်တမ်းနေလိုက်ဖွင့်တယ်စစ်တမ်းနေဖွင့်တယ်ပြီးတော့ service shop နေသွားတယ်ဒီကတော့ကျွန်တော်အတိလေးတွေကိုအခုနေတောင်းပြီးတော့ပေါ့နော်ဒီဟာလေးလှုပ်ရှင်နေဒါလေးကုညီပါဆိုအဲ့လိုမျိုးသွားခဲ့ရတာအဲ့ဆိုတော့ KNDF စစ်ဦးစီးချုပ်က KNDF စစ်ဦးစီးချုပ်ရဲ့တပည့်တွေကကျွန်တော်ဖွင့်ဝင်เนี่ยจนเปลี่ยนเยสิวิโอได้เป็นขึ้นนะไอ้เสียก็จนเราจนได้สกาပြောเลยอศีบิรจนเราสิทธิ์นั้นไปผู้นี้မျိုးอခွင့်ยีไปเกเรปอเนาะไอ้อย่างงี้จนเราไอ้မျိုးติดเกเรไอ้เฉิงก็เราเสียดีดีอ่ะกูรู้မျိုးสิทธิ์นั้นไม่ผู้ดีกว่ากูนอกไปมาจนเราเตียกินเนี่ยนี่ก็จันตัวเรามาเสียดีอ่ะกูสิทธิ์นั้นไม่ว่าฮะสิวิโอจะสวยขึ้นเนี่ยครับไอ้မျိုးว่าโอเคป่ะโอเคป่ะสรุปไอ้กูตริกาปอเนาะอะกูไอ้มาแล้วตินนั้นกูลุกขึ้นมาสรุปตินนั้นมาအာလူငယ်တွေရဲ့ကျွန်တော်သိချင်တာလူငယ်တွေရဲ့ဖြတ်သန်းမှုနဲ့သူတို့ရဲ့ရည်ရွယ်ချက်တွေเนาะခံယူချက်တွေစိတ်အားထက်သန်မှုတွေကိုဘယ်လိုမြင်တွေ့ကြရလဲခင်ဗျ။ဟောလူပြောမလဲဆိုတော့သူအရန်တတိရှိရယ်အရန်တတိရှိရယ်တိမမကြောက်ဘူး။အာကျွန်တော်နဲ့တသွေးတသားပဲအာဘာမှမကြောက်ဘူးဗျ။သူကသူတို့ရဲ့စိတ်အားထက်သန်မှုသူတို့ရဲ့ကြိုးစားမှုပြီးတော့လူပြောမလဲကျွန်တော်တို့လုံးဝကမှကျွန်တော်စစ်တင်တာနေတက်ခဲ့တော့မှကျွန်တော်မှခိုးလိုက်တာလေးတွေဟိုလေးရှိသေးတယ်။သူတို့လည်းကြတော့ကျွန်တော်တို့ကတေချာကျန်းတယ်ပေါ့နော်။တေချာကျန်းတော့သူတို့ကအဲ့လိုမကြီးမတော့ပဲလောက်ကြရပါ။ဒါသူတို့ထိတ်ဆရာထက်တန်မှုကတော့ဒါကိုအနိုင်တိုက်မယ်။အပီးတိုက်မယ်ပေါ့နော်။သူတို့ကကျွန်တော်တို့တချို့ပြောတာကြတော့တော်လိုင်းရနေပြီးတော့အသေးပဲထွက်မှာအရှင်းမချုပ်ဘူး။တော်လိုင်းပြီးအောင်သွားမယ်။တော်လိုင်းမပြီးမရှင်း။ဟာဖြစ်မှာပေါ့နော်။အသေးပဲထွက်မယ်အရှင်းမချုပ်ဘူး။ပြီးတော့ကျွန်တော်တို့လူငယ်ရဲ့အကုံလုံးရဲ့သဘောတူညီချက်အကုံလုံးကစိတ်ထားကဘာလဲဆိုတော့ကျွန်တော်လူငယ်တွေကဒီလိုလက်နက်ကင်တော်နေနေရဆိုတာလက်နက်ကင်ကျွန်တော်မဟုတ်ဘူးကျွန်တော်ဘဝကကျွန်တော်ရှိတယ်ပြီးတော့တချို့သူတွေဆိုလည်းတကယ်ကောင်းတဲ့ဘဝလာခဲ့ရပါတော့တကယ်ဟိုတင်ညာရေးရှင်းတဲ့ကောင်းတဲ့ကြောင်းတက်ွေတောင်းတာရှိတယ်သူတို့နဲ့ကျွန်တော်နဲ့တကားဆုံးဖြစ်တဲ့ခါမှာကျွန်တော်ကဘာတိပါလဲဆိုတော့ကျွန်တော်လူငယ်ကကျွန်တော်အနာဂတ်အတွက်ကိုကျွန်တော်တိုက်နေရတာဒီတော့ကျွန်တော်အနာဂတ်အတွက်ပြီးတော့ကျွန်တော်တို့အနာဂတ်မှာကျွန်တော်တို့ကကောင်းမွန်တဲ့အစိုးရနဲ့ထိုက်တန်နေဆိုတာကိုတက်တည်ပြတယ်ကောင်းမွန်တဲ့ဆိုရနဲ့ထိုက်တန်တယ်အမေစုလိုမျိုးလူကောင်းနဲ့အမေစုလိုမျိုးခေါင်းဆောင်ကောင်းနဲ့ကျွန်တော်ကထိုက်တန်တယ်ဆိုတော့ကျွန်တော်လူငယ်တွေကတက်တည်ကြနေရတာအဲ့လိုမျိုးဟုတ်ကဲ့ပါဟုတ်ကဲ့ပါဆိုတော့ဒီနောက်တစ်ခုကလေကိုတတိကဒီရှေတန်းစစ်မြေပြင်နေနဲ့ဟိုခုနပြောသလိုပေါ့နော်ဟိုမြို့ပြအစစ်စင်ရေးတွေမှာလည်းတာဝန်ထမ်းဆောင်ခဲ့တယ်လို့ကျွန်တော်တို့သိကြရတယ်ဆိုတော့အဲ့ဒီလိုစောင်းတဲ့နေရာမှာဒီစစ်ကောင်စီတပ်တွေဟာမြေပြင်မှာပေါ့လေဘလို့အခြေအနေတွေသူတို့ရှိနေတယ်လဲကျွန်တော်တို့ဒီသတင်းတွေရဆိုရင်ပေါ့ဒီစစ်ကောင်စီတပ်တွေဟာဘယ်နေရာသွားသွားသူတို့စိုးရိမ်ထိတ်လန့်မှုတွေနဲ့သွားလာနေရတဲ့အခြေအနေကိုရောက်နေပြီလို့လည်းကျွန်တော်တို့သိရတယ်သတင်းတွေရကျွန်တော်တို့သိထားရတယ်ဆိုတော့ကိုတတိရဲ့အတွေ့အကြုံရသူတို့ကိုဘယ်လိုများမှတ်ချက်ပြုချင်တယ်လဲခင်ဗျာကျွန်တော်ပြောမယ်ဆိုတော့ကျွန်တော်တို့နယ်ရဲ့တိုက်ပွဲတိုင်၁၀ပွဲမှာ9ပွဲကျွန်တော်နိုင်တယ်ဘာလို့လဲဆိုတော့တိုက်ပွဲတိုင်မှာကျွန်တော်လက်နက်အများမမြောက်ဘူးဗျာဒီလားကျွန်တော်လက်နက်အများမမြောက်ဘူးဒါပေမဲ့ကျွန်တော်မှာစကားတခွန်းရှိတယ်ကျွန်တော်တူမီတလဲရှိရင်အဲ့တူမီနဲ့ကျွန်တော်စစ်တပ်ကိုတက်ပစ်တယ်ဘလို့တက်ပစ်လဲဆိုတော့ဒီနေ့တေချာရှင်ပြစ်မှန်အောင်ပြစ်ထိအောင်ပြစ်ပြင်ပြန်ပြေးနောက်နေ့ပြန်လာပြစ်ပြင်လာတကယ်ကိုသလုံးရဒီကောင်တွေကအဲ့လိုမျိုးတစ်ချက်လောက်ထိသွားရခြင်းလက်နက်ကြီးမိုးရွာတော့ပါပဲခင်ဗျာအခါဆိုကျွန်တော်ရှယ်ပေးရတယ်အဲ့လိုမျိုးတွေကြအဲ့ကြတော့ဒီကောင်တွေနဲ့တိုက်ပွဲ၁၀ပွဲတိုင်9ပွဲကျွန်တော်နိုင်တယ်ပြီးတော့သူတို့နဲ့ကျွန်တော်နဲ့ဆိုတော့ဟိုသူတို့ကနှိတဲ့ကြိုင်ထွင်းထားလည်းမဟုတ်ဘူးဗျာစစ်တပ်ကလည်းဘယ်လိုပြောမလဲစစ်တပ်ကစစ်သားတရားဆိုမှာကွန်မန်ဒိုအဆင့်လောက်ကလွန်ကျန်တဲ့ဟာတွေအကုန်လုံးကဘာမှမဟုတ်ဘူးခင်ဗျာတိလားတာမန်ပဲဆိုတော့ကျွန်တော်နဲ့တိုက်ဖို့ကကျွန်တော်ကလူငယ်တွေကအရန်ဟိုចောင်းသားចောင်းပြီးတဲ့သူတွေများရေပြီးတော့တကယ်ခေတ်ပညာတတ်တွေလည်းများတော့လေဒီလူငယ် PDF ဖွဲ့ကြီးတွေမှာအဲ့လိုလူမျိုးညာတော့မစ်ရှင်တစ်ခုခုဆိုကျွန်တော်က AC နဲ့အောင်မြင်ခဲ့ရများတယ်ခင်ဗျာဒါပေါ့ဟိုကျွန်တော်တို့ပြောရမယ်ဆိုရင်တော့ဒီတော်လန်ရေးကစိတ်တပိုင်းဆိုင်ရာမှာဆိုလို့ရှိရင်တော့ကျွန်တော်တို့ဒီလူငယ်တွေကိုတော့ဒီစစ်တပ်ကစစ်ကောင်စီကတော့ဘလို့မှဟိုရှင်လို့ရမယ်လို့ကျွန်တော်တို့ကမထင်ဘူးပေါ့လေ။ဘာကြောင့်လဲဆိုတော့စိတ်တပိုင်းဆိုင်ရာမှာကြတော့သူတို့ရဲ့စိတ်တပိုင်းဆိုင်ရာကဟိုခုနပြောသလိုပေါ့လူငယ်တွေကအောင်လိုစိတ်နဲ့တိုက်နေတာပေါ့လေ။သူတို့ကကြတော့တာဝန်အရာဝတ္တရားအရာအနေနဲ့လာတာဆိုတော့အဲ့ဒီနှစ်ခုမှာကွာခြားချက်ကတော်တော်လေးကို क्वे ပြသွားပြီပေါ့လေ။ကိုတတိပြောသလိုပေါ့။အဲ့တော့ကိုတတိပြောသလိုဟို10ပွဲမှာ9ပွဲလောက်ကတော့သူတို့ကရှုံးနေရအများတန်းရှုံးနေတဲ့သဘောမျိုးပေါ့ဟုတ်ကျွန်တော်တို့မှာကလေဘာလို့လဲဆိုတော့ဒီကောင်တွေလင်းနဲ့လာချဲတယ်သူတို့ drone တွေနဲ့လာပြီးတော့ဒီနေရာကိုရှက်တယ်ပေါ့နော်အဲ့လိုမျိုးရှက်တယ်အဲ့အကြောင်းလို့ကျွန်တော်က
အများန်းသိထားပြီးတော့လက်နက်ကြီးကြတာနဲ့ချင်းကိုပြေးနေရတာပြအဲ့လိုမျိုးလက်နက်အင်အားမှန်များလို့ကျွန်တော်တို့ပြေးရတဲ့ပုံးရတာပဲရှိရချင်းချမယ်ဆိုလက်နက်အင်အားမှန်များလဲဘလောက်ထိဆိုလဲဆိုတော့ကျွန်တော်တို့ဒီကြာပြည့်နယ်မှာကျွန်တော်ကြုံခဲ့ရတာကတနက်တက်လူပါဗျဓာတ်နဲ့တက်ခုတ်တာအဲ့မျိုးထဲကိုချီရကောင်တွေကပြစ်တယ်ပေါ့နော်ကျွန်တော်တောင်ကုန်းဘဝကနေစိုင်ဘာမှာပြစ်တယ်တက်ပြစ်တယ်အဲ့နောက်ကကောင်တွေက white ပြီးတော့ချစ်တက်ကိုဓာတ်နဲ့ခုတ်တာခုတ်ပြီးတနက်လူတာတနက်လူပြစ်ပြစ်ပြစ်တာသူကအဲ့လိုမျိုးဗျဒီလိုမျိုးတတိယဆိုတာမလွယ်ဘူးညဒီလားကျွန်တော်ဒီချီရကနေကျွန်တော်ပြစ်နေမလားချစ်တက်ကိုဓာတ်နဲ့ဝင်ခုတ်ပြီးတော့တနက်လူတယ်ဆိုတာကြာပြည့်နယ်မှာပဲကျွန်တော်တွေ့ဘူးပါဗျာပြီးတော့တကယ်ရင်နာရဇလန်းနေဟောတကယ်ဇနာရကြီးလည်းအများကြီးပေါ့နော်ဟောအဲ့လိုမျိုးဒီချုပ်ညီကိုကြီးဆိုလဲညီကတနက်မရှိဘူးအကိုကတနက်ရှိတယ်။အဲကြောင့်အကိုကသူ့ညီကိုတနက်ရစီခြင်းလို့အာဒီတနက်သူ့ညီကိုတနက်ပေးလို့မင်းပြင်ငါဝင်မယ်ဆိုပြီးတော့တနက်တက်လူတာပေါ့နော်ဒါနဲ့ခုတ်ကိုကျွန်တော်တက်လူပြီးပြီပေါ့နော်ဒါပေမဲ့အဲ့လိုမျိုးနဲ့အသက်ပေးကြရရှိရဆက်။ဟုတ်ကဲ့ပါအခုတတိဟုတ်ကဲ့ပါကျွန်တော်တို့လည်းကြားရတာဘာဖြစ်ဖြစ်ဟိုစိတ်သက်ဟိုစိတ်သက်တွေလည်းတက်ကြွရပါတယ်ဟိုနော်ဟိုစိတ်သက်ပိုင်းဆိုင်ရာကတော့ဒီစစ်ကောင်စီတက်နေကလုံးဝအကွာနေပြီပေါ့လေဒီတော်လိုင်းအင်အားစုတွေနဲ့ကတော့ဘလို့မှရှင်းလို့မရတော့ဆိုတော့နောက်တစ်ခုကကျွန်တော်သိချင်တာဒီစစ်ကောင်စီတက်တွေဟာအခုဆိုလို့ရှိရင်ပေါ့လေဒီရှေ့တန်းစစ်မြေပြင်မှာပဲဖြစ်ဖြစ်เนาะဟိုမြို့ပေါ်တိုက်ခိုက်မှုတွေမှာပဲဖြစ်ဖြစ်သူတို့ဘက်ကဒီစစ်ရာဇဝတ်မှုတွေကိုတော့အရေးမထားတော့ဘဲနဲ့เนาะကျွန်တော်တို့ဒီအပြင်းထန်ဆုံးတိုက်ခိုက်လာတာကိုတွေ့ရတယ်ပေါ့လေဥမာခုနပြောသလိုပေါ့လေကြောင်းတိုက်ခိုက်မှုတွေအစားပေါ့ဆိုတော့အဲ့ဒီလိုဘာစီကံဘာကြင့်ဝတ်မှမရှိတော့တဲ့စစ်ကောင်စီတက်ကိုတစ်ဖက်မှာဒီတော်လိုင်းရေးရဲဘော်တွေကဘလို့ပေးဆက်မှုတွေဘလို့စွန့်လွတ်အနစ်နာခံမှုတွေနဲ့စ조사တွန်းလှန်နေကြတယ်လေအခုအတွေ့အကြုံရဘလို့များတုံးသက်ချင်ပါတယ်ခင်ဗျာကျွန်တော်မှာဂျင်နာရဇလန်နေအများကြီးရှိတယ်အဲ့လိုမျိုးကဘလို့ပြောမလဲဆိုတော့ကျွန်တော်ရဲဘော်ကြီးဖမ်းခံရရှိတယ်ဘလို့လဲဆိုတော့သူကကျွန်တော်ရဲဘော်ရဲ့ကြီးသားကိုဖမ်းပြီးတော့ဖြစ်ဖြစ်မိသားကိုဖမ်းပြီးတော့ဖြစ်ဖြစ်မိသားစုကိုဖမ်းပြီးတော့ဖြစ်ဖြစ်တော့သူကအဲ့လိုမျိုးအများခေါ်တယ်ခင်ဗျာဒီလားအော်ကောင်မလေးနဲ့တွေ့ကျင်လာဆိုရင်ကောင်မလေးကိုသူကဖမ်းထားပြီးကောင်မလေးကကြောက်တော့ခေါ်ပေးရပါတော့အဲ့လိုမျိုးနဲ့ပါခဲ့ရရှိတယ်ဒါပေမဲ့ကျွန်တော်ကအဲ့ဒီဖမ်းတဲ့စကမ်းမှုရောအဲ့ဒီဒီစစ်တပ်ကသူရောသူတို့ရဲ့မိသားစုကြီးကျွန်တော်သိရတယ်ဗျကျွန်တော်ရဲဘော်ကျွန်တော်ပြန်လို့ချင်းတယ်ဗျာတိလားအဲ့ကြောင့်မင်းတို့မိသားစုကငါကင်ထားရင်ဟောမင်းတို့ငါတို့ပြန်လို့ပေးမလို့ပင်ရသေးဘူးအဲ့လိုမျိုးလှုပ်ချင်တယ်ဒါပေမဲ့ကျွန်တော်တို့ရဲ့လှုပ်ရက်တွေလှုပ်ရက်တွေလှုပ်ရက်တွေအကုန်လုံးကတော်လိုင်းကြီးနဲ့ဒီတော်လိုင်းကြီးမှာရှိတဲ့ PDF တွေအကုန်လုံးနဲ့အရင်နာခံတဲ့သူတွေအကုန်လုံးနဲ့တက်ဆိုင်နေရဗျာတိလားအဲ့အမျိုးကြတော့ကျွန်တော်တို့ကဘယ်လိုပြောမလဲဟိုစွန့်လို့ရတာကတော့ဒါပေမဲ့အဲ့ဟာအရန်ဆိုးတယ်ခင်ဗျာဒီလားအဲ့ဟာအရန်ဆိုးတယ်ကျွန်တော်တို့မစွန့်လို့ရှင်ဘာလို့လဲဆိုတော့ကျွန်တော်ရဲဘော်တယောက်ကအရန်တော်တယ်ဟိုရဲဘော်တယောက်ကစစ်တပ်နဲ့ရှင်ရင်စစ်သားနဲ့ရှင်ရင်စစ်သားနဲ့ရှင်ရင်ရဲနဲ့ရှင်ရင်လူနဲ့ရှင်ရင်ကျွန်တော်ဒီ PDF တယောက်ဖြစ်လာပြီဆိုရင် PDF စစ်စစ်တယောက်ပေါ့နော် PDF စစ်တယောက်ဖြစ်လာပြီဆိုရင်တကယ်လက်လွတ်ဖို့အရန်ခက်ခဲ့တယ်ခင်ဗျာဟောအဲ့ဒီဘယ်လိုလဲဆိုတော့တချို့ကျွန်တော်တို့ကြင်ရပြောရမယ်ဆိုရင်အဲ့ရဲဘော်တက်တန်ရဲ့အမေဆိုရင်ရဲဘော်တက်တန်အကြဆုံးသွားပြီဗျာအမှုပေါ်မှာအကြဆုံးသွားပြီစစ်တပ်ကဖမ်းသွားတယ်အော်လုံးဝဆက်သွယ်မရတော့ဘူးအဲ့လိုမျိုးအဲ့ဒီကမလို့သူနောက်ဆုံးပြောခဲ့တဲ့စကားတွေလည်းကျွန်တော်တို့သိတယ်အာသူကပြောခဲ့တဲ့ကုန်နံပါတ်တွေဟောသူတို့ပြောခဲ့တဲ့နောက်ဆုံးစကားလုံးပေါ့နော်အဲ့ဒီကုန်နံပါတ်တွေပြောရတယ်အဲ့ဒီနံပါတ်တွေတို့အဲ့ဒီသူတို့နောက်ဆုံးပြောခဲ့တဲ့တင်ကြတာတွေပြီးသူတို့ရဲ့အမှတ်အသားတွေအဲ့သူတို့ရဲ့ဒီကနာမည်ပေါ့နော်ကျွန်တော်ညီမဟုတ်ပါဘူးကျွန်တော်ရဲဘော်အကုန်လုံးလဲသူတို့အဲ့လိုမျိုးဟာကြီးကိုကြံသတိရတိုင်းခံစားနေရတာဒီလားအဲ့ဒါကြီးကအသားနာနဲ့မတူဘူးတော့ဘို့ဟောဒီစိတ်ဓာတ်ညာကတော်တော်ဆိုးတယ်သူတို့သတိရတာလဲတော်တော်ခံစားလို့သူတို့မရှိတော့ဘူးဆိုတာသိရင်လဲဘယ်လိုမှမခံစားနိုင်ဘူးညာဒီလားကျွန်တော်မှအဲ့လိုမျိုးတွေတော့ရှိခဲ့ကျွန်တော်လဲဟောဘယ်လိုပြောမလဲအဲ့အဲ့ဒီအကုန်မေးတဲ့မျိုးကိုပြောမယ်ဆိုတော့ကျွန်တော်ပြေးဆက်ထားတာအရင်ကခဏတည်းကအများကြီးပဲခဏဒီလားကျွန်တော်လူငယ်လေဒါပေမဲ့အဲ့ရှိမှတော့ကျွန်တော်ပြေးဆက်ခဲ့ရတယ်ကျွန်တော်ထမင်းနှစ်ရက်လောက်ငတ်ခဲ့ရရှိရတာပြီးတော့မရှင်လုံရင်းနဲ့စစ်တပ်ကအဲ့ဒီအောင်စစ်နေလို့ကျွန်တော်ဟိုးမြောင်းအောင်ဒီပေါ့နော်အဲ့လိုမျိုးဂျောင်းကျူတောင်လိုက်မှာကျွန်တော်အကြိုက်ကြီးနေခဲ့ရတာပြည်လားအဲ့လိုမျိုးလေလုံးဝဘူးမှမရှိတော့ဘူးဆိုတော့ရှင်ကျွန်တော်ကကျွန်တော်မထွက်ရဘူးထိုင်ကျွန်တော်တိမ်ပါလေအားကြောင့်မလို့အချို့ဆိုလည်းအဲ့လိုတစ်ပင်တွေပေါ်မှာပုံကြီးအကြိုက်ကြီးပေါ့နော်အဲ့လိုမျိုးတချို့ကျတော့လည်းတော့ဆိုတော့တစ်ပင်ထွက်တိုင်းပိုင်းဂျန်နေတော့အားကြောင့်သူကဟိုတစ်ပင်အကြီးကြီးဆိုထိတ်ဆုံးမှကြီးတက်ပြီးတော့သူကအဲ့မှာပုံနေတာအဲ့လိုမျိုးအကြိုက်ကြိုက်နေခဲ့ရတာကြာပြီလားအဲ့လိုမျိုးပေါ့နော်မရှင်တစ်ခုလုပ်ပြီးအဲ့နေရာကိုအစားချောက်ပြီးဆိုကျွန်တော်အပုံပျောက်တဲ့ခါကျရင်အဲ့လိုမျိုးဒီမြောင်းအောက်တွေဝိုင်းနေထဲမှာလဲအဲ့လိုမျိုးလူမလာဟိုသွားပြီးတော့အုပ်ပေါ့နော်တကောလုံးညားဆိုတော့အကောင်လုံး body ရေဆိုဆောက်ရမ်းဆုပ်ပြတ်တိုက်ပြီးနားဟောင်းကြီးဘွားတွေကတိလားအဲ့လိုမျိုးကျွန်တော်နေခဲ့ရတာကြာအဲ့တော့ပေးဆက်မှုကတော့ကြီးတယ်ပေးဆက်မှုကတော့အရင်ကြီးတယ်အခုဟိုကျွန်တော်အနေနဲ့ဟို
ဒီလက်နက်ကင်တော်နိုင်လို့လို့ဒါကြီးလို့လို့နောင်တရလားဆိုတော့အမှန်တရားမှာယက်တီခဲ့တဲ့အတွက်နောင်တမရအောင်ဒါပေမဲ့ကျွန်တော်ရဲဘော်တွေကျွန်တော်အဖွဲ့ဝင်တွေရောဆိုအယံတနာတယ်ဟောအဲ့လိုမျိုးသူတို့ပေးဆက်ရဲပုံလင်းပြောရမယ်ဆိုတော့ဒါကြီးကိုကျွန်တော်အများဆုံးပြီးသွားချင်တယ်ခင်ဗျာဘာလို့လဲဆိုတော့ပေးဆက်ရရတကယ်အယံများလို့ပါဆိုတော့နောက်တစ်ခုကကိုတတိကအခုဒီထောက်ပို့လုပ်ငန်းတွေလုပ်မယ်လို့လည်းကျွန်တော်တို့သိထားရတယ်ပေါ့လေဆိုတော့ဒီထောက်ပို့လုပ်ငန်းတွေအကြောင်းမမေ့ခင်မှာကိုတတိအနေနဲ့ဒီစည်ရေးတာဝန်တွေကိုမထမ်းဆောင်တော့ဘူးလားခင်ဗျအော်အဲ့ဒီမိကုံကကျွန်တော်တို့ဘယ်ပြောမလဲအခက်ခဲဆုံးမိကုံပေါ့နော်ကျွန်တော်မရှင်တစ်ခုမှဒဏ်ရာရတယ်ဒဏ်ရာတော့ကျွန်တော်ပြည်ထဲမှာကျွန်တော်ဘယ်မှာကူအောင်လဲကျွန်တော်မသိဘူးဘာလို့လဲဆိုတော့ကျွန်တော်ဒဏ်ရာကြည့်ရတဲ့ဆရာဦးပြည့်သူနာပြည့်ပြည့်ကြည့်ရတဲ့ဘာလို့ရတဲ့ဒဏ်ရာဆိုတာသိရခင်ဗျာသိလားအဲ့ကြောအဲ့အဲ့လိုမျိုးကူတဲ့ခါကျအဆင်ပြေတော့ကျွန်တော်ရဲ့ဂျိတ်ဒီကျွန်တော်ဆွေမျိုးတွေနဲ့ကျွန်တော်တိုင်ပင်နေကျွန်တော်လည်းနှစ်ပတ်လောက်ပေါ့နော်အဲ့နိုင်ချင်းကကျွန်တော်ဆိုးရခင်ဗျာအဲ့ဒဏ်ရာကလေအဲ့ကြောင့်နှစ်ပတ်လောက်ဘလို့မှတော်တော်ခံစားရတယ်အဲ့အဲ့ဒါလေးကိုကျွန်တော်မိသားစုဆွေမျိုးတွေဆွေမျိုးရလည်းအတော်တွေကလည်းသူတို့ပိုင်တဲ့ခြံတွေပိုင်ရောင်းပေါ့နော်ရောင်းပြီးတော့ကျွန်တော်ကိုဒီတီပောက်ကိုပို့ပေးနိုင်ငံတော့ကျွန်တော်အတိတော့တီပါဒါပေမဲ့နိုင်ငံတော့မပြောတော့အဲ့တီပောက်ကိုပို့ပေးအဲ့တီပောက်မှာပဲ private စီလို့မှာသူရဲ့နေနေတယ်ပေါ့နော်ကျွန်တော်ရှေ့ခုပေးရခင်ဗျာရှေ့ခုပေးပြီးတော့စကူပေးထားတယ်စကူပေးထားပြီးတော့ကျွန်တော်အခုအားရှိလာတော့ရှိတော့ကျွန်တော်စိတ်အောင်စိတ်ကြိုက်ပေါ့နော်အဲကြတော့အဲ့လိုမျိုးလေးစကူပေးထားဆိုတော့သူတို့ကကျွန်တော်ပြန်သွားမလို့ကြတော့သူကအဲ့ဟိုသူကငိုပြီးပြောတာပေါ့နော်ပြန်မသွားစေချင်ဘူးပြီးတော့သူတို့အကောင်လုံးကုပေးထားတာဒီကျွန်တော်တော်လိုင်းလုံးလို့သူတို့ကျွန်တော် support ပေးရတာလည်းအရင်များပြီပေါ့နော်သူတို့မှလည်းဘာမှမရှိတော့ဘူးအဲ့လိုမျိုးမသွားစေချင်ဘူးပေါ့သူကအဲ့လိုမျိုးငိုပြောတယ်ပြီးတော့သူကအရင်တုန်းကကျွန်တော်ကရှယ်ရီဘိုင်းမှာဖုန်းပြောရင်အဲ့လိုမျိုးလည်းကြီးဆိုင်ရာကြားနေရဆိုတော့လေသူတို့ကဖုန်းပြောတိုင်းငိုတယ်ခင်ဗျာကျွန်တော်လည်းဆိုလေကျွန်တော်ရဲ့ဆွေမျိုးတွေပေါ့နော်အကုန်လုံးကဆွေမျိုးတွေမိသားစုတွေကဖုန်းပြောတိုင်းငိုတယ်အဒီတစ်ခါဖုန်းပြောတာနောက်ဆုံးချင်းမှာဆိုတော့စိတ်နဲ့ပြောနေတာသူတို့အယံခံစားတယ်ပေါ့နော်သူတို့အဲ့လိုမျိုးမဖြစ်ရှင်တော့ဘူးကျွန်တော်အနေနဲ့ကတော့ကျွန်တော်ပြန်သွားချင်တယ်ခင်ဗျာပုံမှန်အနေနဲ့ MRI ပြောတော့ကျွန်တော်ပြန်သွားချင်တယ်ချိန်တိုင်းပြန်သွားချင်တယ်ဒါပေမဲ့ကုလောစရာကျွန်တော်ထောက်ရမယ့်မျက်နှာလေးတွေရှိတယ်ကျွန်တော်ထောက်ပံ့ပေးတဲ့သူတွေရဲ့မျက်နှာလေးရှိပြီးတော့သူတွေစကားတွေလည်းခဏနားထောင်နေရပေါ့နော်ကျွန်တော်အနေနဲ့တော့အဲ့ဒီ organization လို့ပြောတော့လို့ရရဲ့ဆိုတော့ပတ်စံညီမရအောင်တော့စူးစမ်းနိုင်တော့တယ်ပေါ့နော်သူအဲ့လိုမျိုးခံမှန်းပြီးတော့သူမျိုးလေးကျွန်တော်လမ်းပြပေးရပါဘူးဆိုတော့ဟိုကိုတတိအနေနဲ့ဒီတော်လန်ရေးအတွက်ဟိုဆက်ပြီးတော့ဒီထောက်ပံ့သွားမယ်ဆိုတော့လေဟိုဘယ်လိုမျိုးကဏ္ဍတွေမှာဟိုထောက်ပံ့သွားမလဲအာဘယ်လိုနေရာမျိုးတွေဘယ်လိုအဖွဲ့အစည်းမျိုးတွေကိုထောက်ပံ့ပေးသွားမယ်လို့သတ်မှတ်ထားလိုက်ခင်ဗျာကျွန်တော်နေရတော့ကျွန်တော်တည်ခဲ့တဲ့ UG အဖွဲ့ရှိရယ်ကျွန်တော်တည်တဲ့တိုင်ရင်းနေတက်ဖွဲ့ရှိရယ်KIP နဲ့မှာဆိုတော့ကျွန်တော်အများစုသိရယ်ပေါ့နော်KIA ဆိုလဲကျွန်တော်သိတယ် KNU ဆိုလဲသိရယ်ဘာလို့လဲဆိုတော့ကျွန်တော်တငယ်ချင်းကလည်းအဲ့ဒီရောက်တော့သူတို့နဲ့ပတ်သက်တဲ့သူတွေကနေပြီးဒီ Facebook တို့ဘာလို့လဲလင်းနေရှိရှိနဲ့တိတိလာရည်ရတယ်ပေါ့နော်ကျွန်တော်ရန်ကုန်မန္တလေးမှာလောက်ရှားခဲ့ရဆိုတော့လေရန်ကုန်မန္တလေးမှာပဲရန်ကုန်မန္တလေးမှာပဲဒီရန်ကုန်မန္တလေးမှာပဲရှိနေတဲ့အဖွဲ့ကိုကျွန်တော်သိခဲ့ရပေါ့နော်အဲ့လိုအဖွဲ့ရှိရဖြစ်တဲ့အတွက်ကျွန်တော်ဒီထောက်ပို့လုပ်ငန်းလုပ်ဖြစ်ပြီးတော့အောင်မြင်မယ်ဆိုတော့တို့ကိုကျွန်တော် mission season ပေးပြီးတော့ဒီမှာဆိုလည်းကျွန်တော်3ရောက်လုံးနိုင်မလို့ကျွန်တော်ညှော်နေတယ်ခင်ဗျ။အဲကြောင့်မို့ကျွန်တော်ခုဒီအခုနံပါတ်1စပါတော့ mobile ညံပေါ့နော် e-sport e-sport နဲ့ပတ်သက်ပြီးကျွန်တော်ပတ်စံချလို့ရတယ်။ဒါမှမဟုတ်အောင်ဝင်ဖြစ်ဖြစ်ဒီ game နဲ့အဲ့ game function မှာပါတဲ့ခန္ဓာရင်နဲ့ကျွန်တော် streaming နဲ့ဖြစ်ဖြစ်ပေါ့နော် YouTube မှာတင်တာဖြစ်ဖြစ်အဲ့လိုမျိုးတွေကျွန်တော်ပြန်ချလို့ရတယ်ခင်ဗျ။အဲ့ဒါလေးတွေကိုကျွန်တော်တိထားရပေါ့နော်အဲ့ရနဲ့ပတ်သက်ပြီးတော့ကျွန်တော်ရှာပါအောင်ဒီကစေဘေးချောင်းပေါ့နော်စေဘေးချောင်းတွေကိုလှူမယ်ပြီးရင်စေဘေးချောင်း PDF ပေါ့နော်အဲ့လိုမျိုးပဲပြောရမှာပေါ့အချို့ PDF တွေဆိုလဲစားတော့တာအဆင်ပြေအဲ့ရအတွက်ကိုအဓိကစားစေးနဲ့ဖြူသုံးစေးအတွက်ကိုပဲကျွန်တော်ခေါင်းနဲ့တက်ပြီးတော့ဆိုင်းချပါမယ်ခင်ဗျာကုညီပေးခြင်းနဲ့ထောက်ပံ့ပေးခြင်းနဲ့ဆိုရင်လေဒီအဲ့ဒီ video အောက်မှာပဲကျွန်တော်တို့ယူခဲညမှာဆိုပြီး page ရှိတယ်အဲ့ page ကတော့ဒီ Facebook တို့အတွက်တို့ကတော့ဒါညာပြီးကုညီပေးရအောင်နော်အဲ့တို့ကအကုန်လုံးကုညီပေးမှာဖြစ်တဲ့အတွက်အဲ့ဒီ page မှာသွားပြီးတော့ကုညီပေးလို့ရပါတယ်ဟုတ်ကဲ့ပါအခုတတိအခုဆိုလို့ရှိရင်ဒါဘာဖြစ်ဖြစ်ပေါ့နော်ဟိုကျွန်တော်တို့ဒီကိုတတိရဲ့ဒီတော်လိုင်းရေးမှာဖြတ်တန်းခဲ့တဲ့အခြေအနေတွေเนาะအတွေ့အကြုံတွေเนาะဒီထောက်ပို့ကိစ္စနဲ့ပတ်သက်တဲ့အကြောင်းအရာတွေကျွန်တော်တို့တော်တော်လေးတော့ပြည့်ပြည့်စုံလေးမေးပြီးသွားပြီဆိုတော့ဒါညီကုန်းချုပ်အနေနဲ့ပေါ့လေဒီစစ်ကောင်စီကိုကဏ္ဍအသီးသီးကနေစူးစမ်းတွန်းလှန်တိုက်ခိုက်နေတဲ့တော်လိုင်းရေးတပ်ဖွဲ့တွေနဲ့ပြည်သူတွေကိုရောဟိုဘယ်လိုမျိုးအားပေးစကားတွေများပြောခဲ့ချင်ပါသလဲခင်ဗျာအနုဂျီကဥဆောင်ကျွန်တော်ရဲဘော်တွေပြည်ကြီးတွေကဆက်လိုက်လိုက်တော့မှပြည်သူတွေက try ဆရာပါအခုချိန်မှာပြည်သူတွေကိုကျွန်တော်ဘာမှပြောလို့မရဘူးနော်ကျွန်တော်ဒီအချိန်ကြီးရောက်လာရဲဆိုတော့လေပြည်သူတွေထောက်ပံ့ပေးနေလို့ပြည်သူတွေထောက်ပံ့ပေးလို့ကျွန်တော်ရောက်လာတာ
ခုချိန်မှာဒီလိုကတော့ဒါတွေကိုယူသွားပြီဆိုတော့ကဟုတ်တယ်ယူသွားတဲ့သူတွေများနေတယ်ဒါပေမဲ့ဒီသူတွေကတော့ကျွန်တော်ထင်သူတို့ choice လောက်ရမယ်ဆိုတော့ကျွန်တော်ဘက်ပဲ choice မှာကြာအဲ့လိုမျိုးလေးကျွန်တော်သူကျွန်တော်တို့ပဲယူချက်မှာဆိုတော့ကျွန်တော်သိတယ်အဲ့အတွက်အဲ့လိုမျိုးအရှင်နေဖြစ်အောင်ကျွန်တော် PDF တင်တဲ့ energy ကစူးစမ်းရမယ်ခင်ဗျာတိလာပြီးတော့ကျွန်တော်တို့ကကျွန်တော်မှာအခွင့်အရေးအများကြီးရှိခဲ့ရညာကျွန်တော်အရှင်နေဖို့ပေါ့နော်ဗန်တညာတိုက်တာတို့ဘာလို့ပေါ့နော်အကုန်လုံးကျွန်တော်မှာရှိခဲ့တယ်ဒါပေမဲ့ကျွန်တော်မလုပ်ခဲ့ဘူးအခု KPI ခံရကျွန်တော်မလုပ်ခဲ့လို့ဒီဘိုးဘန်ရကျွန်တော်မလုပ်ခဲ့ဘူးဒီကကကိုကျွန်တော်ကရားကြီးနေမှာတော့လည်းကျွန်တော်အထင်ကတော့ကျွန်တော် record တက်သိနေရတယ်ဘာလို့မသိရလဲဆိုတော့ထန်တလန်တော့လုပ်ပြမှာဆိုလို့ထန်တလန်လို့စကိုင်းလို့လုပ်ပြမှာဆိုလို့ကရားကြီးနေကိုကရားကြီးရ record မျိုးအဲအကြောင်းလို့ကျွန်တော်တို့အဲရှေ့မှာကျွန်တော်ဒီရှေ့မှာကျွန်တော်အခွင့်ရှိတော့ဒီ KNDF ကလူကြီးရဲ့ပြောစကားရတက်သိလို့ရတယ်မသိနိုင်အဲ့လိုမျိုးလေးပေါ့နော်အဲ့လိုမျိုးဆိုတော့ကိုကကျွန်တော် PDF တွေလည်းစတောင်းနေလို့လက်နေလက်ရှိုးရှိနေပြီဆိုတော့အကုန်လုံးကဘယ်လိုကုဒီဒေးခေါ်တဲ့အချိန်မှာတိုင်မင်ကက်ကက်နဲ့ကုအန်ယူဂျီလိုက်ပြောထားရပါတော့နောက်ဆက်သွားနောက်ဆုံးပေါ့နော်အဲ့လိုမျိုးကြားရဆိုတော့တိုင်မင်ကက်ကက်နဲ့လုံနိုင်မယ်ဆိုတော့ကျွန်တော်အောင်းနေပြီဟုတ်ကဲ့ပါကုသတိအခုလိုမျိုးဒါပြည့်ပြည့်စုံလေးဖြေချပေးတဲ့အတွက်ကျွန်တော်တို့ရန်ကုန်ခေတ္တကနေကုသတိကိုကျေးဇူးအများကြီးတင်ပါတယ်ခင်ဗျာဟုတ်ကဲ့ပါခင်ဗျာဟုတ်ကဲ့ပါဟုတ်ကဲ့ဒါကတော့ KNDF အမျိုးသားများကာကွယ်ရေးတပ် KNDF မှာစစ်မှုအဖြစ်တာဝန်ထမ်းဆောင်ခဲ့တဲ့ကိုချိန်တတိဆန်ကိုကျွန်တော်တို့ဆက်သွယ်မေးမြန်းခဲ့တာပါကြီးစုပေးခဲ့တဲ့အတွက်ကျေးဇူးတင်ပါတယ်ကျွန်တော်နားငယ်ပါ